ye ti myi ke tama shi ani si wi bo kha yi le a ta chi ya swe le ni le we ta ya re myi ke na ya mau la pyu pyu shi a tra na nya we ta yo ta ya yo te ne a di ya lu ku ke ta ni ko အဆိုင်အမေတော်ခါရီသူရှေဒီကဘာလောကကြီးမှာမုံမူလေးဘဝဆိုင်ဆုံးဝေတောင်းခရပွေးမှာသိခါရဲ့ခြင်းမယူတဲ့သမရှေအနေစီဝါခါရီလေအသက်ကြီးလာသွေးနဲ့မြေဝဲသာယာရင်းမြူတဲ့ကရမောက်လာသူသူရှေအထောင်းသားများဝဲတင်းတို့ဆိုင်ရမြောက်တဲ့နဲ့တတိယလူကိုတဲ့တာလူကိုအဆိုင်အမေတော်ခါရီလူရှေဒီကဘာလောကကြီးမှာမောင်ကိုလေးဘဝဆိုင်ဆုံးဝဲရီမီကနီရာကြီးလေးကောင်းလာလာသူအသေးချိန်မှာနေနေတိုင်းဆွေးနေနေဝဲအယူကဲသမရှေအရှိကလုံးရောခရီးအသာပြားရှုစကားရှိအတိရာသူနေဝဲအယူကဲသမရှေနာရတူအသေးပြေမှာဒီနေ့တိုင်းဆွေးနေနေဝဲမယူခဲသမရှေအချိန်ကတော့ပြောခါရင်အသာပြားရှုစကားရှိအတိရတူနေဝဲမယူခဲသမရှေမယူခဲခင်သမုံဆဲရင်လာလဲမေဒီနေ့တိုင်းအမလဲတင်းတင်းလာလာအတိရတူနေအဖုံးသားကြီးပြေးလာရင်လေလို့အမစတော့ပါလိုက်ပါရောင်းဝဲရှူဖုံးသားကြီးတောက်စီတော့တဲ့မယူခင်ပါကသောကုနီဝေအဖို့သာကြီးရင်ပြလာရင်လေလူအမစကားပါလိုက်ပါရုံဝေရှူခေါင်းသာရေအော်တောက်စီတော့တဲ့မယူတဲ့မှာကသောကုနီဝေအဖို့ဘူးဦးဆောင်ရှင်တော့ပဲခိုက်စတဲ့အလှရှိစကားရိုင်ကျဲလေဆိုင်မီသူရောမနွယ်လွဲရာစွာအခါခါလေးကိုရောမသိသိတရားလေးလူကိုယ်ကစူစကားပြောပြရှောင်းတင်းလေးလူမီကလေးရိုင်လေးကောင်းတာရသူအသေးခေမှာကနေတိုင်းဆွေးလေးလေးလေးဝဲမယူခဲ့သမရှင်အရှင်ကတော့ပြောပါရင်အသာပြားရှူစကားရှိအတိရတူနေဝဲမယူခဲ့သမရှိရင်းမြင်ကြလေရရဲ့လေကောင်းတာရသူအသေးခေမှာကနေတိုင်းဆွေးလေနေဝဲမယူခဲ့သမရှိအရှိကလုံးရောထားတယ်အသာပြားရှူစကားရှိအတိရတူနေဝဲမယူခဲ့သမရှိမယူခဲ့ခင်သမုံဆဲရင်လာလဲမေဒီနေ့တိုင်းအမလဲတင်းတင်းလာလာအတိရနေသိThank you.
Lalele, gani gai.